celepop ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာတင်ဆက်ပေးသောမာလီကတော့တတိယမြောက်တာလီကိုအောင်မြင်စွာနဲ့မွေးဖွားနိုင်ခဲ့ပြီးဖြစ်ကြောင်းပရိသတ်တွေကိုပုံနဲ့တကွာပြသလာခဲ့တဲ့အောင်လာအန်ဆန်ကြောင့်ပဲဖြစ်ပါတယ်ပရိသတ်ကြီးမြန်မာပြည်ဖွားMMA ဖိုက်တာအောင်လာအန်ဆန်ကတော့မြန်မာပြည်ရဲ့လက်ဝေဝါဒနာရှင်တွေမသိသူမရှိတဲ့ကဘာကျော်တူဦးဖြစ်ပါတယ် Simpson, 8 Bao, July 31st, 2022, God is good all the time. Simpson means peace. In Kachin and the world right now needs more of that. Suresali Netu, and his own clearly go, Zenite Gani, we've had a bit of a job, only Netu got one that's the other thing, go, Pio Piakirabe, Pibare. ကဘာရဲ့ကပရိသတ်တွေကလည်းအောင်လာအန်ဆန်အတွက်ကွန်ပျူစကားတွေပြောခဲ့ကြပါတယ်။ချစ်စရာကောင်းတဲ့ရင်းသွေးလေးကိုပိုင်ဆိုင်ထားခဲ့ပြီဖြစ်တဲ့ကဘာကျော်ဖိုက်တာကြီးအောင်လာအတွက်ကွန်ပျူစကားလေးတွေဆိုခဲ့ကြပါအောင်ပရိသတ်ကြီး။ဟုတ်ကဲ့ပါကျမတို့ရဲ့တက်ဆက်ပေးမှုစီစဉ်လေးကတော့ဒီမှာပဲပြီးဆုံးပါပြီရှင်။အခုလိုမျိုးနှုတ်ပညာသတင်းလေးတွေကိုပေါ့ပေါ့ပါပါလေးကြည့်ချင်တဲ့